အားလုံးပဲမင်္ဂလာပါမြောက်တက်တိမကနေပြန်လေးကြိုဆိုပါရစေကျွန်တော်မိတ်ဆွေတွေနေကောင်းကြပါရဲ့လားပြီးခဲ့တဲ့ဇူလိုင်16ရက်နေ့မှာတော့ကမ္ဘာတဝန်းကလုံငဲ့အများအပြားဟာနှိပညာရှုံရွံ့မှုနဲ့ရင်ဆိုင်ခဲ့ရပါတယ်လေကြောင်းလိုင်းတွေယထာခီးစင်တွေဘန်တွေနဲ့နှိပညာကုမ္ပဏီတို့အပြင်အခြားလုပ်ငန်းတွေလည်းဒီရိုက်ခတ်မှုကြောင့်ရပ်တန့်ကုန်ပါတယ်ဒီနှိပညာရှုံရွံ့မှုကတော့ Microsoft ရဲ့ရှုံရွံ့ချက်တစ်ခုကြောင့်ဖြစ်လာခဲ့ရတာပါ Microsoft ကိုလူအများစုကတော့မစိမ့်ကြပါဘူးMicrosoft ကိုမတီးကြတဲ့သူတွေလည်းရှိနိုင်ပေမဲ့ Vgate ကိုတော့တီးကြမှာပါ Vgate ဟာ Microsoft ကိုမွေးဖွားခဲ့တဲ့သူတူပါကမ္ဘာတစ်ဝှမ်းလုံးကကွန်ပျူတာတွေမှာ Microsoft ဆိုတာမပါမဖြစ်ပါ Windows အနည်းအမြင့်တင်တာတွေစာစီစာရိုက်တွေစာရင်းအင်းတွေနဲ့အဆက်အလက်တွေကိုကွန်ပျူတာနဲ့ပြုလုပ်ရမှာ Microsoft ရဲ့နှိပညာတွေကိုအသုံးပြုကြရပါတယ်ပြောရရင်တော့ Microsoft ဆိုတာဟာဖွံ့ဖြိုးတဲ့နိုင်ငံတွေမှာ Store ဆိုင်ငယ်လေးကအစအာကာသထိန်းချုပ်ရေးစခန်းအဆုံအသုံးပြုကြရတဲ့ကွန်ပျူတာစနစ်ကြီးတစ်ခုပါဒါပေမဲ့ဒီစနစ်ကြီးကရှုံရွံ့မှုတွေဖြစ်ပေါ်ခဲ့တဲ့အတွက်ကမ္ဘာနေရာအများစုဟာရပ်တန့်ကုန်ပါတယ်။ဆိုတော့ဒီရှုံရွံ့မှုကဘာကြောင့်ဖြစ်ပေါ်လာရတာပါလဲ။ဘေးအရာတွေကရှုံရွံ့တော်ခဲ့တာလေးနဲ့ Microsoft ဆိုတာဘလို့နှိပညာလဲဆိုတာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အကောင်ဆုံးအသက်တာဆုံးအမြင့်ဆုံးဝန်ဆောင်မှုတစ်ခုကိုမိတ်ဆက်ပေးပါရစေ။လူကြီးမင်းတို့ရဲ့ Grade အမှတ်စဉ်အောင်လမ်းဘွဲလမ်းနဲ့တက္ကသိုလ်အမှတ်စဉ်တို့ကိုကျမတို့ရဲ့ပညာရေးဝန်ဆောင်မှုမှဈေးနှုန်းအသက်တာဆုံးနဲ့အမြင့်ဆုံးဝန်ဆောင်မှုပေးနေပါပြီ။ဖုန်းနံပါတ်3996689125နဲ့3996958935လေးလေးတတိုနဲ့ကျမတို့ရဲ့ Facebook Page Messenger ကနေလည်းဆက်သွယ်မှာယူနိုင်ပါတယ်။အကောင်းဆုံးသောဝန်ဆောင်မှုတွေကိုရယူဖို့အခုပဲဆက်သွယ်လိုက်ပါတော့ရှင်။ရှုံးရွံ့မှုဖြစ်ပေါ်တဲ့အကြောင်းကိုတော့ Microsoft ဘက်ကဖြစ်ဖြစ်ရှင်းမှာပဲထုတ်ပြန်လာခဲ့ပါတယ်။ Cross-State နှိပညာကုမ္ပဏီနဲ့ Microsoft လုပ်ငန်းတို့ရဲ့လေဟာတော်မှုကြောင့်ဖြစ်လာခဲ့ရတယ်လို့ကုမ္ပဏီဘက်ကထုတ်ပြန်ခဲ့ပါတယ်။Cross-State နှိပညာကတော့2011ခုနှစ်တုန်းကစတဲ့တည်ထောင်ခဲ့တဲ့နှိပညာလုပ်ငန်းတစ်ခုဖြစ်ပြီးကမ္ဘာတဝန်းလုံးကနှိပညာလုံခြုံရေးနဲ့ရှိန်ရှောက်မှုတွေကိုကိုက်တွေ့ဖြစ်ရှင်းပေးရပါတယ်။ Cross-State ရဲ့စနစ်ဟာကွန်ပျူတာအတွင်းထည့်သွင်းမဲ့ software တွေဖုံးတွေနဲ့ကွန်ပျူတာရဲ့ရှိတ်ဆက်မဲ့နေရာမှာနှိပညာလုံခြုံရေးမကျိုးပေါအောင်အတွက်စီစစ်တားဆီးပေးပါတယ်။ Microsoft Company ဘက်ကလည်း Microsoft 365ကို update လုပ်နေရင်ရှုံးရွံ့တော့တဲ့အတွက်ကမ္ဘာလုံငန်းအများအပြားရပ်တန့်ကုန်ပါတယ်။Microsoft 365ဆိုတာကတော့အခပေးဝေယူအသုံးပြုရတဲ့အရာဖြစ်ပြီး Thumbnail War is a PowerPoint စတဲ့ Microsoft ထုတ်ကုန်တွေထက်ပိုကောင်းတဲ့ software တွေကိုအသုံးပြုနိုင်ပါတယ်။ 365 မှာ War is a PowerPoint Outlook စတဲ့ Microsoft ရဲ့ software အများအပြားကိုထည့်သွင်းထားပါတယ်။ဒီ software တွေဟာယခင်အသုံးပြုနေကြဖြစ်တဲ့ Thumbnail version တွေနဲ့မတူပဲပုံမအဆင့်မြင့်လာကြပါတယ်။မြန်မာနိုင်ငံမှာတော့ Microsoft 365နဲ့Cross-State စနစ်တွေကိုအသုံးပြုမှုနေပါလွန်တဲ့အတွက်ဒီပြဿနာကိုတိတ်မကြုံခဲ့ရတာပါဒီစနစ်တွေပါဝင်နေတဲ့ကွန်ပျူတာနဲ့ laptop တွေဆိုရင်တော့အများနည်းတူကြုံတွေ့လာရမှာပါတကမ္ဘာလုံးမှာအသုံးပြုနေကြတဲ့စနစ်တွေဖြစ်တဲ့အတွက်ရှုံရွှဲမှုတွေဖြစ်ပေါ်လာချိန်မှာအရာအလုံးနီးပါရက်တန်တလောက်ဖြစ်ကုန်ပါတယ်ဘာကြောင့်ဒီစနစ်တစ်ခုတည်းကိုပဲအများစုကအသုံးပြုနေကြပါသလဲဒီမေးခွန်းအတွက်ကတော့ဒီစနစ်ထက်ပိုတာတဲ့နောက်ထပ်စနစ်တစ်ခုထက်မပေါ်သေးတဲ့အတွက်ပါMicrosoft 365ကို2020ပြည့်နှစ်ကစတင်ပြီးတော့မှထုတ်လွှင့်ခဲ့ကြပါတယ်။ Microsoft ရဲ့ဒီဒီချိန်ရှိုးရွင်းမှုဟာအကျိုးသက်ရောက်မှုကြီးမားသွားခဲ့ပါတယ်။ Microsoft 365နဲ့ Cross-State စနစ်တို့ရဲ့အရှိတ်ဆက်မမီမှုတို့ကြောင့်ဖြစ်ပေါ်လာတဲ့ပြဿနာကတည်ယူပို့ဆောင်ခြင်းနဲ့ဝန်ဆောင်မှုလုပ်ငန်းတွေကိုဓာတ်ရိုက်ထိခိုက်လာခဲ့ပါတယ်။စာရင်းအင်းတွေကိုဒီအရာတွေနဲ့ပဲလုံဆောင်ရတဲ့လေဆိပ်ဘန်နဲ့မီးရထားလိုင်းတွေဟာခရီးစဉ်နှောင့်နှေးကြမ်းကြာမှုတွေဖြစ်လာခဲ့ပါတယ်။ New Delhi လေဆိပ်မှာတော့နှိပညာအသုံးပြုတဲ့လေယာဉ်အစီအစဉ်ကြေညာဖို့တွေအစား white board တွေကိုအသုံးပြုလာရပါလေ။အရာအလုံးဟာလဲရင်းနဲ့စက်ကူကိုအသုံးပြုပြီးပြုလုပ်လာရပါတော့တယ်။2020မတိုင်ခင်မှာတော့ဒီလုပ်ငန်းတွေဟာ Microsoft Office ကိုအသုံးပြုကြပါတယ်။ Microsoft 365ထက်နှိပညာအရာအကြီးအသေးနှိမ့်ပေမဲ့ဒီလိုရှိုးရွှဲမှုတွေတော့မရှိခဲ့ပါဘူး။အခုအချိန်နေဟာထိုင်နေတုန်းကအကောင့်ထားလိုက်မှကြုံမဲ့သိရသလိုပါပဲ။ Microsoft Company ဟာပြီးခဲ့တဲ့နှစ်တွေတုန်းကလည်း cyber တိုက်ခိုက်မှုနဲ့ကြုံတွေ့ခဲ့မှုပါတယ်။အခုဒီချိန်ကတော့ cyber တိုက်ခိုက်ခံရတာမဟုတ်ပဲကုမ္ပဏီရဲ့နှိပညာရှိုးရွံ့မှုကြောင့်လို့ဆိုထားပါတယ်။ဒီရှိုးရွံ့မှုကတော့စနစ်တစ်ခုလုံးရှိုးရွံ့သွားတာကြောင့် Microsoft 365နဲ့ Cross-State စနစ်အသုံးပြုတဲ့ကွန်ပျူတာတွေမှာအပြာရောင် screen ပေါ်လာကြပါတယ်။ထွက်လို့လည်းမရသလိုဖျက်လို့လည်းမရတာကြောင့်ကွန်ပျူတာအလုံးဟာ set တည်နေသလိုဖြစ်ကုန်ကြပါတယ်။ဒါကြောင့်လေဆိပ်နဲ့ဘန်တွေလိုလုပ်ငန်းတွေအပြင် American အကူအညီပေးရစင်တာဖြစ်တဲ့911စနစ်ပါထိခိုက်ကုန်ပါတယ်။စရင်းအင်းနဲ့လောက်ကရတဲ့လုပ်ငန်းတွေဟာအဓိကထိခိုက်ကုန်ကြပါတယ်။လက်ရှိမှာတော့ပြန်လည်ကောင်းမွန်လာပေမဲ့ဒီစနစ်ရဲ့အာဏာချက်ကိုမြင်တွေ့လိုက်ရတဲ့အတွက်ပိုအားသာတဲ့အခြားစနစ်တစ်ခုပေါ်ထွက်လာနိုင်ပါသေးတယ်။ဖွံ့ဖြိုးတဲ့နိုင်ငံအများစုနဲ့တရုတ်နှိပညာသမားတွေသာဒီစနစ်ကိုအသုံးပြုကြတဲ့အတွက်
ကမ္ဘာနိုင်ငံအားလုံးကိုတော့မထိခိုက်ခဲ့ပါဘူး Microsoft ကထုတ်လုပ်တဲ့ Windows OS နှစ်ကြီးတစ်ခုလုံးရှုံရွံ့တော့ခဲ့ရင်တော့ကျွန်တော်တို့တွေပါထိခိုက်နိုင်ပါ रे ဖြစ်နိုင်ကြတော့အတော်နေတဲ့ကိစ္စဖြစ်ပေမဲ့လက်ရှိခေတ်မှာတော့ Windows Update တွေကိုအမြဲတမ်းတောင်းနေတာကြောင့်မဖြစ်နိုင်ဘူးလို့လည်းပြောလို့မရပါဘူး Microsoft ရဲ့ Windows System တောင်းတော့ခဲ့ရင်တော့ Windows တစ်ခုချင်းစီပဲဖြစ်နိုင်ပါ रे ပိုဆိုးရင်စရာကောင်းတဲ့ Windows တွေကတော့ Windows 10နဲ့11တွေပါနည်းပညာမြင်တဲ့ Windows system တွေဖြစ်တဲ့အတွက် update တွေတောင်းတဲ့ကြပါတယ်ဒီ update တွေထဲမှာ system down စေနိုင်တဲ့ error မျိုးပါလာရင်တော့ computer အလုံးနီးပါးဟာပိတ်ကုန်တာတွေရက်တန့်ကုန်တာတွေဖြစ်သွားနိုင်ပါတယ် Windows XP နဲ့ Windows 7တို့လိုအိုဟောင်းနေပြီဖြစ်တဲ့စနစ်တွေကတော့ထိခိုက်မှုနေနိုင်ပါတယ်စီစဉ်တဲ့ခုအတွင်းမှာရင်ကမ္ဘာတဝန်းလုံးမှာနည်းပညာတွေဖွံ့ဖြိုးလာခဲ့ပါတယ်ဖွံ့ဖြိုးမှုနဲ့အတူဆိုးရွားမှုတွေကလည်းတဘာတည်းရောက်ရှိလာကြပါတယ်ဖွံ့ဖြိုးမှုရဲ့ရလဒ်ကိုစီမျောနေရင်လည်းရှိုးရန်ချက်တွေဖြစ်လာတဲ့အခါမှာတော့အကျိုးတက်ရောက်မှုကြီးမားသွားနိုင်ပါတယ်ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲခင်ဗျာဒီနေ့ဗီဒီယိုနဲ့ပတ်သက်ပြီးတော့မှမိတ်ဆွေရဲ့အမြင်တွေကိုလည်း comment မှာ share ပေးတော်ခဲ့ပါဦးအားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်တစ်ပုဒ်မှပြန်တွေ့ကြရအောင်ပါ